ကျမအနေနဲ့เนาะဒီနေ့မှာဖရာရဲ့နှုတ်ကပတ်တော်ထဲကနေပြီးအချိန်ကာလနဲ့ပတ်သက်ပြီးတော့ဝင်ငါသွားချင်တာဖြစ်တယ်အရာအားလုံးမှာသူ့ရဲ့အချိန်နဲ့သူရှိပါတယ်ဒါကြောင့်ကျမတို့နားလေဖို့လို့ရဖရာကဒီကဘာကြီးကိုဖန်ဆင်းတဲ့အခါမှာနင်းနဲ့ညဆိုတဲ့အချိန်ပိုင်းခြားခြင်းတွေကိုဖရာကထားထားတယ်အလင်းအိမ်ကိုဖန်ဆင်းတဲ့အခါဘာအတွက်ဖန်ဆင်းတယ်လဲဆိုတာကိုဒီမှာဖော်ပြထားတာဖြစ
ဒါပိုင်းအပိုင်မန့်ကိုပြောချင်တာဖြစ်တယ်နေ့ရအပိုင်းချတပည့်ဖရာသခင်ဒီကာလတွေနေ့ရတွေကိုပိုင်းခြားတယ်ပိုင်းခြားတယ်ဆိုတာဘာလဲ ဖျားရဲ့ပိုင်းခြားခြင်းဖြစ်တယ်ဒါကိုကျမတို့လက်မခံလို့မရဘူးဖျားသခင်ကနေ့ရနေအောင်ကာလမှာပြောင်းလဲဘူးဆိုပြီးတော့ကျမတို့ကဖျားသခင်ရဲ့ လေသမားတွေကကောင်းကောင်းနားလေလေသမားတွေကမိုးရာဒီမှာစဘာဆိုင်တယ်အားလုံးလည်းသိတယ်အဲ့တော့သူတို့ဒီမိုးရာဒီမှာစဘာဘာကြောင့်ဆိုင်တယ်လဲဆိုတော့မိုးရာဒီစီဇန်ကြီးကသူတို့ရဲ့စဘာထွက်နှုတ်ပွားများနှုတ်ဖြစ်လာဖို့ရန်အတွက်အများကြီးအထောက်ပံ့ဖြစ်စေအဲ့ဒီစီဇန်ဟာတိုးပွားခြင်းအတွက်လုံးဝ ကျွန်တော်တို့ကဘယ်လိုပြောမလဲဆိုလို့ရှိရင်မဇာပေးတယ်နော်အဲ့မိုးနဲ့ထိတဲ့အခါမှာပဲစဘာတွေကပွားလာတယ်စဘာတွေကအများကြီးထွက်နှုံများလာအခြားစီဇန်မှာစိုက်လို့မရတာမဟုတ်ပါဘူးလူတွေလည်းစူးစမ်းပြီးတော့စိုက်ကြပါတယ်အဲ့တော့အခြားစီဇန်တွေမှာလည်းဒါပေမဲ့မိုးရာဒီမှာစိုက်တာနေတော့မတူဘူးဖြစ်တယ်အဲ့တော့ကြည့်ပါစီဇန် alive အလုံးလုံးတက်ရင်တိုးပွားခြင်းခံစားစီဇန် alive အလုံးမလုတ်တဲ့ရင်အခွင့်အရေးတွေဆုံးရှုံးနိုင်တယ်။စီဇန် alive အလုတ်လုတ်တဲ့အခါမှာဂျေဇူးတော်ကနောက်မှာရှိတယ်။မဇာပေးခြင်းနောက်မှာရှိတယ်။မိုးရာဒီမှာစဘာဆိုင်တယ်ဆိုရင်တိုးပွားဖို့ရန်အတွက်အနောက်ကဂျေဇူးတော်ကရှိတယ်။အနောက်ကမဇာပေးတဲ့မိုးရေရရှိတယ်။ဟုတ်လား။အဲ့တော့ကျမတို့ကသိဖို့လိုအပ်တယ်။ကျမတို့ဖျားချင်းချက်တဲ့ကာလမှာချင်းချက်တဲ့အရာကိုလုတ်ရင်နောက်ကမတူတဲ့ဂျေဇူးတော်ကပါလာလိမ့်မယ်။ ဒီဘာဝကျန်ခန်းကြီးလေးစစ်တက်ကဖာရောဘုရင်ရဲ့အိမ်မက်ဟာလောကသားတွေအားလုံးကိုဖျားကသူမြေကြီးမှာအလုပ်လုပ်တဲ့ညရာမအောင်တင်ပေးနေတာဖြစ်တယ်ဖျားရဲ့အချိန်ကာလခုနှစ်ကိုဆိုလိုတာဖြစ်တယ်ဆိုပြီးစတင်ပြီးတော့ယောသက်ကအဲ့မှာနော်အိမ်မက်ရဲ့အနက်ကိုသူဟာပြန်တော့တယ်ဖျားပေးတဲ့ညံပညာနဲ့သူအိမ်မက်အနက်ပြန်အဲ့ဒီမှာကျမတို့ဘာမြင်ရတာလဲဆိုတော့အချိန်ကာလနှစ်မျိုးကိုကျမတို့မြင
ပြောတဲ့အချိန်ဒုတိယစီဇန်ကတော့ခေါင်းပါတဲ့အချိန်ခုနှစ်အဲဂုရုပြီမှာဖြစ်လိမ့်မယ်အဲ့ဒါဒီဖာရောကိုဖယားကပညာပေးနေတာဖြစ်တယ်ဖာရောကိုဖယားကပြင်ဆင်ဖို့ရအတွက်ပညာပေးနေတာဒီအဲ့ဒီလိုပဲဖာရောကိုပဲဒီစကားပြောတာမဟုတ်ကျမတို့ကိုလည်းပဲဒီ ဥပမာအားဖြင့်ဖခင်ကတုန်တင်နေရဖြစ်တယ်။မိတ်ဆွေတို့ဒါဒီကျမ်းစာတွေကအရာတွေအားလုံးကအဲ့ဒီခေတ်ကလူတွေအတွက်ပဲဖခင်ပြောခဲ့တာမဟုတ်ပါဘူး။ကျမတို့အတွက်ပုံသက်တည်နေတဲ့ဖခင်စကားပြောခဲ့တာဖြစ်တယ်။လူတိုင်းရဲ့ဘဝမှာစီဇန်နှစ်ခုအမြဲတမ်းရှိပါတယ်။ပိုးကြွယ်သွားတဲ့အချိန်ကိုလူတွေကြုံတွေ့ရတယ်။ဒါပေမဲ့အဲ့တစ်ခုတည်းပဲအမြဲတမ်းကြုံရတာမဟုတ်။ခေါင်းပါတဲ့အချိ
Kong ba de chin gu le jong dui ya. Da ba le so lo ni ya ma phit de. Phaya thakin ye mye ji bo ma a lou lou de ni ya ma. A lo lu dai nga a ri atat da ma belo myo di kala a pai a cha gu belo phyat tan ya ma le so ra gu tin yu ya ma. Lu ri ya phaya chang ni phwin ne chain ma so ha no phaya chang phwin na nga ro phaya chang a yan myet maw do thin sha da. Ha nga ro phaya chang ma phaya ye wit nyin do a yan hlou sha de. A lo nga phaya chang a pat dai phwin ni ma be. Ah, deep and metal and now better lo yabari. Just not young and yet and pointy, my way. Didn't it metal and now knit talo yabari? I may. To Matilla, season beyond what? Lockdown to be a challenge. Peroma Piajan Pian Puyam and Matido. Peroma Jenna Johnny Dilumu Lugin to be Pian Puyamle, Matido. Go and hang any beyond doyare, chain it beyond doyare. A yellow a queen, eh? Pian Yabuzura, Maticharo. Season can be changed. Paya the king delivery. A mirama. Do ye a change? Yaw de a kama. Season you beyond the light of it.